မင်္ဂလာပါကျမကတော့ပန်တန်တာဂျပန်ဘာသာအထူးလေ့ကျင့်သင်ကြားရေးကျောင်းမှမေဇာလုံင်ဖြစ်ပါတယ်ဒီကနေ့ဗီဒီယိုဖိုင်လေးကတော့ဒီဇင်ဘာလ15ရက်နေ့မှာကြာရောက်မဲ့ရခိုင်ပြည်နယ်လေးကိုဂုံပြူကျိုးဆိုးသောအဖြစ်ရိုက်ကူးထားတဲ့အစီအစဉ်လေးဖြစ်ပါတယ်အကြောင်းအရာကတော့18ရာစုကရခိုင်ပြည်ထံမှာတတ်တော်ဆောင်အဖြစ်အမှုထမ်းခဲ့တဲ့ဂျပန်ဆာမူရိုင်းကြီးအကြောင်းပဲဖြစ်ပါတယ်မူရင်းရေးသားသူကတော့ပေါ်တူဂီဖုံတော်ကြီးမန်နရိတ်ဖြစ်ပြီးတော့သူရေးသားခဲ့တဲ့အရှိတောင်အာရှတို့ခီးသွွားမှတ်တမ်းဆိုတဲ့စာအုပ်ကို Oxford တက္ကသိုလ်က1926ခုနှစ်မှာအင်္ဂလိပ်ဘာသာပြန်နဲ့ထုတ်ဝေခဲ့ပါတယ်အဲ့ဒီအထက်ကပထမတွဲဖြစ်တဲ့ရခိုင်ပြည်သူခရီးစဉ်ဆိုတဲ့စာအုပ်ထဲကစာမျက်နှာတချို့ကိုမြန်မာပြည်မှာတာဝန်ကျခဲ့တဲ့ဂျပန်သံအမတ်ကြီးကဂျပန်ဘာသာသို့ပြန်ဆိုပြီးတော့သူ့ရဲ့အတွေးလေးတွေကိုပါထည့်ပြီးတော့ရေးထားတဲ့ဂျပန်ဘာသာနဲ့စာကြောင်းတွေကိုကျမကဂျပန်လိုတစ်ကြောင်းဖတ်ပြမယ်မြန်မာလိုတစ်ကြောင်းဖတ်ပြပြီးတော့ရိုက်ကူးသွားမှာဖြစ်ပါတယ်ဒီမှာပါတဲ့မြန်မာနဲ့ပတ်သက်တဲ့အခေါ်အဝေါ်တချို့ဟာအခုခေတ်နဲ့ကွဲလွဲနေတာလေးတွေရှိပါတယ်တို့တော့တိကျမှန်ကန်မှုရှိစေဖို့အတွက်ဒီတိုင်းပဲသုံးနှုတ်ပြီးတော့ဖော်ပြသွားမှာဖြစ်ပါတယ်ရှင်။ကဲစလိုက်ရအောင်။日本はビルマと歴史的にいつ頃から関わり合いを持つようになったのだろうか。ဂျပန်ဟာမြန်မာပြည်နဲ့ဘယ်တော့ကတည်းကတမိုင်းကြောင်းအညာပတ်သက်ဆက်နွယ်မှုတွေရှိခဲ့ကြတာလဲ။ဘီရူမာမို日本もともに古い国である。မြန်မာပြည်ရောဂျပန်ရောရှေးကြတဲ့နိုင်ငံတွေဖြစ်ကြပါတယ်။昔古い国同士として両国の交流がなかったものだろうか。အရင်တုန်းကရှေးကြတဲ့နိုင်ငံအချင်းချင်းတိုင်းသူပြည်သားတွေကူးလူဆက်ဆံမှုတွေရောမရှိနိုင်ဘူးလား。16世紀から17世紀にかけて豊臣秀吉の御朱印船貿易にに伴って数多くの日本人が東南アジアに進出したことはよく知られているし16ヤズニカに19ヤズニティ豊臣秀吉へ余った際とばれ根添え天保寺にあって来ばりよ苗沢とジャパンには足田アシャと撤来けじゃれそれ陣をろ高々聞いじゃ高々聞いじゃばれ特に今のタイその頃のシャムに栄誉した山田長政の話はあまりにも有名である。あとでぴん、あくあこたい、あり一のはろシャムルそれ大美を奪い合うびろ。西伯夷で抜けて山田長政へ嬢をろ、嬢はろ未だ挑じゃらばれ。山田長政をはじめ多くの日本人が今のタイまで来ていたとすれば、タイのすぐ西隣のビルマにも日本人が入った可能性があるのではなかろうか。山田長政をあさぴゅれ、やすわとジャパンでがタイに来けじゃれするし、タイへあなおっぺまかれやしにれ、မြန်မာပြည်တို့လေ、ジャパンလူမျိုးတွေဝင်လာခဲ့ကြမှာပဲလို့ခံမှန်းလို့ရနိုင်ပါတယ်。私はビルマに赴任した直後から古代は去っておき、この頃、すなわち近世史の問題としてこの点を追求したいと思うようになった。ちのがミャンマー人を台湾へ嫁らがれや、シェケットもほべめろ。あくなおばいきってま。ဖြစ်တဲ့တမိုင်းပု္ပ္ပာတစ်ခုအနေနဲ့ရှာဖွေစူးစမ်းလေ့လာခြင်းစိတ်ပေါက်လာခဲ့ပါတယ်။というのは私が調べた限りでは日本の歴史の文献にはこの点に関しては一行の史実も記されていないからである。ロソラがれ、ちょのシャープレ練習してた。ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဂျပန်သမိုင်းစာပေတွေမှာတကြောင်တလေမှကိုဖော်ပြမထားခဲ့ကြလို့ပဲဖြစ်ပါတယ်။そしてこの思いはいつの間にか就任化していた。ပြီးတော့ဒီအတွေးလေးဟာမသိလိုက်မသိပါတာခင်မသိလိုက်မသိပါတာအချိန်လေးမှာပဲ
အမတန်ကိုပြင်းပြတဲ့ဆန္ဒလေးတစ်ခုဖြစ်တော့ပြောင်းလဲလာခဲ့ပါတယ်私はビルマ政府の要人たちに質問したကျွန်တော်ကတော့မြန်မာအစိုးရရဲ့အရေးကြီးပုဂ္ဂိုလ်တွေကိုမေးခွန်းတွေမေးခဲ့ပါတယ်また民間のコロたちにも聞いてみたပြီးတော့တခါပြည်သူလူထုကြားမှာတကြီးပိုင်းတွေကိုလည်းမေးကြည့်ခဲ့ပါတယ်モノシリの近傍記者たちにももちろん尋ねてみた。あやや台を手に落てと言うさやで。たてんさたてん套類をね、見けてんばり。しかし、答えは幾度に残念ながら知りませんねということであった。とどにゃれ、あぴがろとくでば。စိတ်မကောင်းပါဘူးကျွန်တော်တို့မသိပါဘူးဗျာလို့ဆိုတာပဲဖြစ်ခဲ့ပါတယ်ခဲ့တယ်တော့မ私は諦めなかったတော်တော်များလဲကျွန်တော်ကတော့ဇွဲမလျှော့ခဲ့ပါဘူးရှီရာရီတိုင်းရှီရာရီတိုင်းရှီဂျီツが私の発掘を待っているような気がしてならなかったのであるမသိနိုင်ကြသေးတယ်တမိုင်းအဖြစ်မှန်ကကျွန်တော်ရဲ့ရှာဖွေစူးစမ်းမှုကိုစောင့်နေခဲ့တယ်လို့မျိုးတွေးထင်လာခဲ့ပါတယ်そして私の執念はとうとう報いられた。ピロ、ジョノエ便便らで散打りは、あかうんて報ぼ出来てばれ。ある偶然の機会に知り合った。ビルマ文化省のウティンハンという古老学館。すいません。老子学館。てくとも妙輪たれ。重在無理てくま提join けやれ。ရင်ကျေးမှုဝင်ကြီးဌာနရဲ့ဦးသိန်းဟန်လို့ဆိုတဲ့တမိုင်းပညာရှင်この人は増治という増治のペニムで現在のビルマ師団の最高峰に通しても知られている人だがဒီပုဂ္ဂိုလ်ကတော့ゾジーဆိုတဲ့ကလောင်နာမည်နဲ့မြန်မာပြည်ရဲ့လက်ရှိကဗျာလောကမှာထိပ်သီးနေရာကိုယူထားတဲ့သူအဖြစ်နဲ့လည်းသိကြပါတယ်私の質問にやや考えた後、ちょっと見れ迷宮をねね審査びれなおま。そう言われると、昔ビルマの西部アラカン地方に栄えた、アラカン王国に護衛を務めていた日本人がいたということを、何かの本で読んだ記憶がある。あるみょそいんびゃ。မြန်မာပြည်ရဲ့အနောက်ဘက်မှာရှိတဲ့ရခိုင်ဒေသမှာထွန်းကားခဲ့တဲ့ရခိုင်ဘရင်နိုင်ငံမှာရခိုင်ဘရင်ကြီးရဲ့တပ်တော်ဆောင်မှုဖြစ်မှုထမ်းခဲ့တဲ့ဂျပန်တွေကရှိခဲ့တယ်ဆိုတာကိုစာအုပ်တစ်ခုခုမှာဖတ်မိတယ်လို့ပါပဲこの本を早速探してみましょうအဲ့ဒီစာအုပ်ကိုချက်ချင်းပဲကျွန်တော်တို့ရှာကြည့်ကြရအောင်と答えてくれたのであるのဖြေကြားပေးခဲ့ပါတယ်さすがは私学館あころ考えてたまいピニャシンベルと私は沈黙みろ私は彼からの連絡を心待ちにした歳が殺隊あちゃんじゃらぼを尿輪チェ滋沢ね送座にけばれ3日ばかりかかってから運転班から電話があった冬夜じゃびでなおまら運転班氏がテレフォン殺らけばれその本を見つけたから国立蘭郡大学図書館まで速度を願いたいというエリサーをシャトゥイビモロヤンゴンテックをサジダイチジワラゲバロソバレすぐ出かけてみると彼は一冊の分厚い古ぼけた洋書を机の上に置いて待っていてちょのはチャチェンソドロベライトアゲバレသူကဟောင်းပြီးတော့ထူလွန်းလှတဲ့စာအုပ်ကြီးအနောက်တိုင်းကစာအုပ်ကြီးတအုပ်ကိုစပွဲပေါ်မှာတင်ပြီးစောင့်နေပြီးတော့ရတ်တို探し出しましたこの本ですよအဆုံးသတ်မှာတော့ရှာတွေ့ခဲ့ပါပြီဒီစာအုပ်ပါと言ったと述べばれ手に取ってみると英語の本でそのタイトルはアラカンへの旅とありကျွန်တော်ကောက်ယူကြည့်လိုက်တာ ਨੇ အင်္ဂလိပ်နဲ့ရေးထားတဲ့စာအုပ်ဖြစ်ပြီးတော့အဲ့ဒီခေါင်းစဉ်ကတော့ရခိုင်ပြည်သို့ခရီးဖြစ်ပြီး
17世紀のポルトガルの布教僧サベスチン・マリケという人物が書き残した東南アジア旅行記の第一巻の英語版。1926年英国のオックスフォード大学出版であった。エリガンゼンアロヤカイビドキーゼンピケビロサクネヤズがポルトビタヤホポンジサベスチンマンレイロソレポコがイダゲレアシタンアシャトキードアンマダンソレサオヤパタマドウェイイングリーバーダビン1926ခုနှစ်အောက်စဖို့ဒ်တက္ကသိုလ်ကထုတ်ဝေခဲ့တဲ့စာအုပ်ပဲဖြစ်ပါတယ်ဘီဒူမာနိုရှီခင်းတို့ထားမဲ့ဒါတော့長い間図書館の書庫に埋もられてたこの本は朽ち果てる一歩手前の状態でမြမပီရဲ့ပူနွေးဆူဆူမှုကြောင့်လို့ထင်ပါတယ်အချိန်အကြာကြီးပြီးတော့တစ်ခါအချိန်အကြာကြီးစာကြည့်တဲ့ရဲ့စာအုပ်ပုံထဲမှာနင်းမြုပ်နေခဲ့တဲ့ဒီစာအုပ်ဟာခုကြည့်ပျက်စီးတော့မဲ့လက်တကန်းအလိုအခြေအနေဖြစ်ခဲ့ပြီးတော့ပေးကြည့်ကိုမေခရုတို့ဘာရာဘာရာနီဟာဂရဲအိုချီဆိုအိုချီတေခီဆိုတဲ့အတာစာရွက်တွေကိုလှန်လိုက်ပြီးဆိုလို့ရှိရင်စာတရက်တွေကပြုတ်ထွက်ကြလာမလားလို့ဆိုရလောက်အောင်ဆိုးဝါးနေတဲ့အခြေအနေဖြစ်ခဲ့ပါတယ်ဆေရိုတေပူဟာတေယုံခိုတိုဦးတင်ဟာနီလျောကိုက်してもらって私はこの本のシャクラン手続きを取り持ち帰ると早速読みふけたセロテッカピパポをウテイハンを描写びろジョノがチェチンソソロベディサオコナユビエイマパケバレナルホドアタフキョソマリケは1630年アラカン王国で王国の護衛を務める日本のクリスタン武士の一団に出会っているのである。ほう、トゥエビ。タヤホセヤ、マンリカ、トンチャワネ、トンセクニマ、ヤカンビインナインエマ、ビインジエ、タトザゴ、モテネ、ジャパンルミュークリシャン、サムダインディ、トオネ、トゥエゲジャラベピパレ、マリキノ、ニキフノキジュツワ、極めて丹念でマンレイへダイラリーさんさんイエダボンイエダニアエマタンアヌセイラビロこれら日本人のこれら日本人の武士たちの様子が役場として伺われたディジャパンルミョーサムライニへポンパンダダンハソインレアタッパラソワネベパナイゲバレさて、マニケの記述に従って話を進めるとしよう。ゲー、マネレイヤーザガーダイナウガーライビロ、ザガーをシセジジャヤオ。マニケはその頃、アラカン王国の西南部、今のバングラディッシュ共和国の港、チタガンの対岸、南に20マイルの海岸に作られていた、ポルトガル居住地ディエンガの教区長であった。マンレイハ、エリエチンロが、夜間ベイン内外へ、アナウタンペ、セイバインプテ、アクソインオピン、ベングラディッシュ、内外へ、セガン、セテガンへ、タペガン、タンペトソイン、マイナセアガマディサウタレ、ポトギルミョネタヤ、ネミリクチテ、ディエンガへ、バダイエチゲピケバレ。ところで、時のアラカン王のチリツデマは、このディエンガのポルトガル人たちが、海賊を働き、王国の治安を乱していると聞いて、憤り。エリエチェンエイカンバインディティリツデマメンジア。ディエンガマネタイネポトギルミュリア、ペレデミアをロビロ。တိုင်းပြည်ရဲ့တည်ငြိမ်မှုကိုပြက်ပြားစေနေတယ်လို့ကြားပြီးတော့မြတ်တော်ရှその海軍に対しディエンが政党のために出動準備を命じたのであるディエンがまあ知れてる人を捻念ぼうあとえ家宅を
စတင်ထွက်ခွာဖို့အမိတ်ပေးလိုက်တာပဲဖြစ်ပါတယ်これをして驚いたインドのゴアのポルトガル総督はゴアのカトルク大使教と協議しリアを出びろエムタン暗応転とあやれゴアマー市にてポルトギー病院官はカトリック奉納寺に水に対面びろ大使教がローマ法王の意をおばしマリケに急ぎチリツドマ王に会ってポルトガル人の無実に陳弁し議員が政党を思いとどまらせるよう説得せよと指令した。カトリック奉納寺はローマへပုဂ္ဂဟံမင်းကြီးရဲ့အမိတ်ကိုနာခံပြီးတော့မန္တရစ်ကိုအလင်းအမြန်ဆိုသလိုပဲတိတိတုတ္တမဘယင်ကြီးနဲ့တွေ့ပြီးတော့ပေါ်တူဂီလူမျိုးတွေမှာအပြစ်မရှိကြောင်းဒီအင်္ဂါကိုတွားရောက်တိုက်ခိုက်မယ်ဆိုတဲ့အတွေးကိုရက်တန်းဖို့ဖြောင်းဖြားချေဆိုပြီးတော့အမိတ်ပေးလိုက်တာပဲဖြစ်ပါတယ်မာလီကေဝါခုနိုဂျူဒိုင်နီမူသတ်ဆေနိုတာမေခင်းကျော်ဟင်းကိုထိုတိုနိုရဲ့မန္တရိကဟာဒီကြီးလေးလာတဲ့တာဝန်ဝတ္တရားတွေကိုကြည်ပူအောင်ထမ်းဆောင်ဖို့အတွက်လက်ဆောင်ပန်းနာတွေကိုအသင့်ပြင်ပြီးတော့ထိုကျွနို職業や旅具を担ぐ妊婦を集めて急遽出発した。ランキーマーサーメအစားတောက်တွေခရီးသွားအသုံးဆောင်တွေကိုတည်ယူမဲ့လူသူတွေကိုစုဆောင်ပြီးတော့ချက်ချင်းဆိုသလိုပဲအလင်းအမြန်ခရီးထွက်ခွာလာခဲ့ပါတယ်彼はアルカン王国の首都ムラウまで最短距離を取ることとし、あえて迅速未踏の陸路、アルカン山脈横断を試みるのだが、とは、ニョロミャウウチゴ、アトゾンカギネトワメロ、セイパンピャピ、タミンダガゴ、ルトゥリメヤウラディレ、ゴンジャンキー、ရခိုင်ရိုးမတောင်တန်းကိုဘေးအဆောင်ဖြတ်မယ်လို့ကြံဆောင်ခဲ့ပေမဲ့လို့ခွန်တော်တမေတော့ကျုနိုဂျုကနိုဆိုင်နီနင်းပူနီမီကထိုရနိုအေဂျီခိတိုနာရူနာဒိုဆာမာဇာမာနာခိကင်းနီအာဝါနေဘာနာရနာခတ်တာဒီလိုမျိုးချမ်းနဲ့ခရီးလန်းလန်းခုလက်မှာအမျိုးသားနှစ်ဦးကကြားရဲ့အစာဖြစ်ခဲ့တဲ့စားတဲ့အမျိုးမျိုးသောအန်ဒရယ်တွေနဲ့တွေ့ကြုံခဲ့ရပါတယ်။しかし、しかし、気上の上、使命感に燃えているマリケは、神に祈りつつ、困難を克服して、アルカン海岸にて、とどにゃれ、せいでかいまびろ。တာဝန်ဝတ္တရားကိုကျေပွန်အောင်ထမ်းဆောင်မယ်ဆိုတဲ့စိတ်နဲ့လောင်ကျွမ်းနေတဲ့မန်ရိတ်ဟာဖယားသခင်စီမှာဆုတောင်းရင်းအခက်ခဲတွေကိုကျော်လွှားပြီးတော့ရခိုင်ကမ်းခြေသို့ထွက်လာနိုင်ခဲ့ပါတယ်။ဆုကိုကာရာခုပုနေကိုရှိတတ်တဲ့နောက်ဦးမတဲ့ကာရာတန်ဂါဝါအိုဆကာရတေကပြီးတော့မှတခါအဲ့ဒီမှာဖောင်ဖွဲ့ပြီးတော့မြောက်ဦးအထိကိုကလဒန်မြစ်ကိုဆန်တက်ပြီးတော့သွားမှာဖြစ်ပါတယ်။他を知りつつも王は外交的な礼儀を心得ている人物で、たっぷんまろ、ティリトゥドマ民事は、単一たまんいま、あつこ礼馬搬なってと出たもろ。マリケ神父来訪のことを前哨時点から報告で知ると、マヌレ、ポンロジラメそらを、あたっとりしが、ကြတိတာနဲ့တပြိုင်နဲ့ခုနိုင်တိုင်ချင်းကိုမဲကြည့်တဲ့ဂိုဇာပုနေကိုမုတ်တဲ့ခါဝါနို途中までで迎えさせるのであるအတွင်းဝင်မင်းကြီးကိုအမိတ်ပေးပြီးတော့မင်္ဂလာဖောင်တော်နဲ့မြင့်ရဲ့အလဲအထိသွားကြိုစီခဲ့တာဖြစ်ပါတယ်မာနိကေကနေဟွန်ဂျင်တတ်ချင်းに出会うのはこの時で彼は大変劇的に好奇しているマンナレイカジャパンルミョーリネ
တွေ့ကြုံရမှာဟာဒီနေရာမှာဖြစ်ပြီးတော့သူကဒီလိုမျိုးစာအရေးအသားကောင်းစွာနဲ့ဒီလိုရေးသားခဲ့ပါတယ်ခါဝါနိုတိုချူနိုシテサレタ基地の川の途中のシテサレタ基地に私の船が着いた途端土手の向こうから歓迎の鉄砲を打ち鳴らしながら木飾った日本人の一団が現れた見えれば溜まったれガンバーと呼びそらねパンガリーがကလိုက်တာနဲ့တပြိုင်နဲ့တစ်ဖက်ကကျိုးဆိုးတဲ့တနက်ဖောက်တန်ရင်းနဲ့အတူလှပစွာဝစ်စားဆင်ရင်ထားတဲ့ဂျပန်လူမျိုးတစုကပေါ်လာခဲ့ပါတယ်။そして私に向かってうやゆやしくヘイプした。ပြီးတော့ကျွန်ုပ်ဘက်ကိုလှည့်ပြီးတော့ယင်ကြည်ပြူငါစွာနဲ့အယုအသေးပြုခဲ့ကြပါတယ်။するとその中の一人が船に上がってきて私の足元にひざまついて切腹した。ပြီးတော့အဲ့ဒီထဲကတယောက်ကဖောင်းတော့အထိတက်လာဖေးအထိတက်လာပြီးတော့ကျွန်ုပ်ရဲ့ခြေရင်းမှာဒူးထောက်ပြီးတော့ကျွန်ုပ်ရဲ့ခြေအဆုံကိုနိုင်ခဲ့ပါလေ။この日本人の名はレオドノといいアラカン王の護衛隊長であった。ဒီဂျပန်လူမျိုးရဲ့နာမည်ကတော့ဒွန်လေအိုဒွန်နိုလို့ခေါ်ပြီးတော့ရခိုင်ပြည်ကြီးရဲ့တပ်တော်ဆောင်တမူးဖြစ်ပါတယ်လေအိုဒွန်နိုတို့ယူနီးပါလေအိုဒွန်နိုရဲ့ပြောပြချက်အရာဆိုလို့ရှိရင်တော့ဝါကနီဟွန်ဂျီမှာစုဝဲတဲ့ခရစ်တိုကျော်တော်တဲ့ဆင်လာနာဒွန်နိုတမေကတ်ကို7年も耐えてなかったシュモの神父殿のご来訪に歓喜してまかり出たものである。ကျွန်ုပ်တို့အားလုံးဟာဂျပန်လူမျိုးတွေဖြစ်ပြီးတော့ကျွန်ုပ်တို့တွေအားလုံးဟာဂျပန်လူမျိုးခရစ်ယာန်တွေဖြစ်ပြီးတော့စစ်ပွဲတွေကြောင့်ခုနှစ်နှစ်ကြာကာလမှာတောက်လျှောက်ရောက်မလာခဲ့တဲ့ဖုံးတော်ကြီးရဲ့လာရောက်ခြင်းကိုအင်မတန်ဝမ်းမြောက်ဝမ်းသာလို့ဒီလိုထွက်လာခဲ့ခြင်းဖြစ်ပါတယ်ネガワシクは福音を授けていただきたい。ဖယားသခင်ကောင်းချီးပေးပါစေ。また、もし神父殿のお力添えにより、日本人町に教会殿を建立することを、建立する許可を国王から取り付けていただけるならば、これ以上ない幸せである。ビロဖုံးတော်ကြီးရဲ့အခုအညီနဲ့ဂျပန်လူမျိုးတွေနေတဲ့ရက်ွက်မှာဖျားကြောင်တိဆောက်ခွင့်ကိုဘယင်ကြီးရဲ့စီရတာရယူနိုင်ခဲ့မယ်ဆိုလို့ရှိရင်ဒီထက်ကောင်းတဲ့ပျော်ရွှင်ခံစားမှုဆိုတာကျွန်ုပ်ဘဝမှာမရှိနိုင်တော့ပါဘူးလို့ဆိုပါတယ်その態度は謙虚で熱意にあふれ、まことに頼もしき信徒の姿であった。あっり半端無やりがろ、いまたんまを予定かいしゃんびろ、せいだってねがあぴぴしゃんにび、てけこあぽあこをかんで、よんじこうこえとてうえ、とんびんべ、ぴけばれ。ディマかなやっぱめしん。